အားလုံးကိုမင်္ဂလာပါလို့နှုတ်ဆက်ပါတယ်အရောက်တိုင်းယေရှုနာမဖြင့်ကောင်းချီးပေးပါတယ်ဒီနေ့မစိုးရိမ်နဲ့ဆိုတဲ့ကောင်းစင်နဲ့အလင်းပေးခြင်းပါတယ်မစိုးရိမ်နဲ့ဆိုတဲ့ကောင်းစင်နဲ့အလင်းပေးခြင်းပါတယ်ယေရှုခရစ်တော်ဘုရားကမဿဲ6ထဲမှာပါပြောလဲဆိုရင်စိုးရိမ်တဲ့သူကိုယုံကြည်အားနည်းတဲ့သူလို့ပြောပါတယ်เนาะယုံကြည်ခြင်းအားနည်းလာတဲ့ခါကျွန်တော်စိုးရိမ်တတ်တယ်ဒါကြောင့်မို့ဘုရားယေရှုကဘာမှမစိုးရိမ်နဲ့တဲ့စားဖို့အတွက်ဝတ်ဖို့အတွက်မနှက်ဖန်အတွက်မစိုးရိမ်နဲ့တဲ့မနှက်ဖန်အတွက်သူ့ရဲ့စိုးရိမ်မှုကမနှက်ဖန်အတွက်ရှိပြီးသားတဲ့ဒီနေ့မကောင်းမသင့်တဲ့အရာဟာဒီနေ့အတွက်လုံလောက်ပြီးတဲ့ဒီနေ့မှာရှိတဲ့ပြဿနာဒီနေ့မှာရှိတဲ့ဖြေရှင်းရမယ့်အရာလောက်ရမယ့်အရာအလုံးကဒီနေ့အတွက်လုံလောက်ပြီးတဲ့လုံလောက်ပြီလို့ပြောတော့ကြောင်းမနှက်ဖန်ဟာကိုလည်းယူမလာနဲ့တပက်ခါဟာလည်းယူမလာနဲ့အတိတ်ကဟာလည်းယူမလာနဲ့ဒါကြောင့်မို့ဒီနေ့ကျွန်တော်ဝင်တွေချဖို့အတွက်ကအတိတ်ကဝင်အနာကဝင်နှစ်ခုချရမယ်အတိတ်ကဝင်ကပါလဲဆိုရင်အပြစ်ဝင်တခါရင်ငါတို့ကအပြစ်တွေလုပ်ထားတယ်ပြီးတဲ့ခါငါမကောင်းဘူးငါမားခဲ့တယ်ငါတာတွေစိတ်မကောင်းဘူးဆိုပြီးတော့အရင်တော့ငါတို့လုပ်ခဲ့တဲ့အပြစ်ကိုပြန်ပြန်စဉ်းစားပြီးတော့ကိုယ့်ကိုယ်ဒုက္ခပြန်ပေးတာဖြစ်တယ်เนาะဒါကြောင့်မို့ဒီအနာကကအသက်ကအပြစ်တွေအလုံးကိုယေရှုခရစ်တော်ဘုရားကတင့်ကိုခွင့်လွှတ်လိုက်ပြီဖြစ်တယ်အသွေးတော်နဲ့ဆီးကျိုးလိုက်ပြီဖြစ်တယ်ပြင်လည်နဲ့ထဲမှာပြစ်လိုက်ပြီဖြစ်တယ်ဒါကြောင့်မို့ဒီအရာကပြန်ဆယ်လို့မရတော့ပြန်ယူလို့မရတော့ဘူးဒါကြောင့်မို့အသက်ကပြီးသွားပြီတယ်မလားနဲ့တော့တချို့ကြတော့အတိတ်ကဝင်ကပါလဲဆိုချီနောက်တယ်ဒီလူကငါမကျေနပ်ဘူးဒီလူကငါမုန်းတယ်ဒီလူကငါစကားမပြောချင်ဘူးဒီလူမျက်နှာမကြည့်ချင်ဘူးအဲ့ဒီချီနောက်ချင်းခါတီချင်းမကြိုက်ချင်းကအဲ့ဒါကလည်းဝင်ဖြစ်တယ်အတိတ်ဝင်ဖြစ်တယ်အတိတ်ကပြီးသွားပြီเนาะ तू ကြိုက်တာပြောเนาะ तू ပြောတာကောင်းကောင်းမကောင်းကောင်း तू တင့်ကိုဘလို့ပဲဆက်ဆံနေပါစေဘလို့ပဲစကားပြောနေပါစေเนาะတင့်ကိုဘလောက်ပဲအနိုင်ကျင့်နေပါစေခယူမဆိုင်နဲ့တော့เนาะပြီးသွားပြီเนาะအတိတ်ကပြီးသွားပြီသူစကားတွေအကုန်ဖြတ်လိုက်เนาะကောင်းတယ်မှာရှိတဲ့သူ့ရဲ့စကားတွေအကုန်ဖြတ်လိုက်တင့်ကိုစိတ်နာစေတဲ့အရာတွေအကုန်ဖြတ်ပြစ်လိုက်ချပြစ်လိုက်เนาะပြီးသွားပြီအတိတ်ကချီနှောင်ခြင်းဝင်အတိတ်ကအပြစ်ဝင်ကိုချပါအနကဝင်တချို့ကเนาะတပတ်စာတလစာတနစ်စာ program တွေဆွဲကြတယ်တခါလေကျွန်တော်ခရိယန်တို့ ਨੇ เนาะတွေ့တဲ့အခါမှာအမှုတော်ဆောင်တွေ့တဲ့အခါမှာအခုပြစ်စောပိုင်းအရာကိုမပြောဘူးเนาะနောက်လာကိစ္စနောက်နိကိစ္စအဲ့ဒီဘွဲကိစ္စပါနေလို့မလဲဆိုစီစဉ်ဆွဲပြီးတော့အဲ့ဒါကိုပြောပြီးမပြီးတော့ဘူးဒီနေ့ရဲ့ဝမ်းမြောက်ခြင်းကိုခိုးယူတာဖြစ်တယ်အနာကရဲ့စိုးရိမ်မှုကိုဒီနေ့မှတေလာတော့ကြောင့်ဒီနေ့ရဲ့ဝမ်းမြောက်ခြင်းကိုခိုးယူတာဖြစ်တယ်ဒါကြောင့်မို့ဒီနေ့ရဲ့ဝမ်းမြောက်ခြင်းကိုမခိုးယူစေနဲ့ဒါကြောင့်မို့ဖခင်ခင်ကယေရှုနဲ့အသက်ရှင်တဲ့အခါမှာတပတ်စာရှင်လို့မရဘူးတလစာရှင်လို့မရဘူးတနစ်စာရှင်လို့မရဘူးတရက်စာပဲရတယ်ဒါကြောင့်ယေရှုကပြောတယ်တရက်စာလုံလောက်ပြီကိုလက်ဝါးကားတိုင်းကိုထမ်းပြီးငါနောက်ကိုနေတိုင်းလိုက်ပါနဲ့နေတိုင်းလိုက်ခိုင်းတယ်အသက်မွေးလောက်တော့အစာများကိုနော်နေစင်ချပေးပါတဲ့နှစ်ရက်စာလို့မပြောဘူးသုံးရက်စာလို့မပြောဘူးတပတ်စာချပေးပါလို့မပြောဘူးနေစင်ကပဲချပေးပါလို့ပြောပါတယ်ရှင်ဘောလူကပါပြောဆိုငါဒီခရစ်တော်နဲ့အတူနေတိုင်းတည်တယ်တဲ့ဒါကြောင့်ဒီနေ့ကျွန်တော်အသက်တာထဲမှာဖခင်ခင်နဲ့အသက်ရှင်တဲ့အခါမှာအတိတ်ကဟာကိုဖယ်လိုက်ပါအတိတ်ကဝင်နေအကုန်ဖြတ်ပစ်လိုက်အနာကကစိုးရိမ်မှုနဲ့အကုန်ဖြတ်ပြီးဒီနေ့အကောင်းဆုံးအသက်ရှင်ပါဒီနေ့ဖခင်ခင်နဲ့အသက်ရှင်ပါနော်အတိတ်ကနာကြီးမှုတွေအကုန်မြေပစ်လိုက်အတိတ်ကနော်ခါတိမှုအကုန်ဖြတ်ပြပြီးသွားပြီအဲ့ဒါတွေတည်မလာနဲ့အဲ့ဒါတွေမစဉ်းစားနဲ့တော့နော်အနာကလည်းမရောက်လိမ့်ဘူးသွားမစဉ်းစားနဲ့မပူပါနဲ့ဖခင်ကလေနေ့တိုင်းနေ့တိုင်းငါတို့နဲ့အတူရှိတယ်ဖခင်ကလေအတိတ်မှလည်းမရှိဘူးပိတ်ဆို့ပါမှလည်းမရှိဘူးအော်အတိတ်မှာလည်းမရှိဘူးအနာကမှာလည်းမရှိဘူးပြစ်ဆုတ်ပါမှာပဲရှိတယ်ဖခင်နဲ့အတူသွားခြင်းပြစ်ဆုတ်ပါဆိုတဲ့အခုဆိုတဲ့ဘဝနဲ့ဖခင်နဲ့အတူသွားပါဒါကြောင့်ဒီမှာရှိတဲ့ယုံကြည်သူများကိုအားပေးခြင်းပါတယ်နော်ဝင်ရအများကြီးမထမ်းထားနဲ့အတိတ်ကဝင်လည်းမချနိုင်ဘူးအနာကကစိုးရိမ်ခြင်းလည်းမချနိုင်ဘူးဆိုရင်ကိုကတည်မှာပေါ့ဟုတ်တယ်မလားဖခင်ကငါတို့ရဲ့ခံနိုင်ရည်ကိုတည်တယ်တနေ့မှာဖခင်က24နိုင်ဖန်ဆင်းထားတယ်24နိုင်ထက်ကျော်လို့မရငါတို့ခံနိုင်ရည်ကတလောက်ထက်ရတယ်ဟုတ်တယ်မလားတနေ့မှလူတယောက်ကအလုတ်၈နိုင်လောက်ပဲလှုပ်လို့နိုင်တယ်။လှုပ်ကြည့်ပါလား၁၀နိုင်လောက်၁၂နိုင်၁၄နိုင်လောက်လှုပ်ကြည့်လေနော်။ပါဖြစ်မလဲ။မခံနိုင်ဘူး။လူတယောက်ကကားမောင်းတဲ့ခါမှလည်း9နိုင်၈နိုင်လောက်ပဲမောင်းနေတယ်။နေ့မှအိတ်ညမှအမိတ်မောင်းကြည့်လိုက်ဒုက္ခရောက်မှာဟုတ်တယ်မလား။ဒါကြောင့်မို့ဖခင်ကလေကျွန်တော်ရဲ့ခံနိုင်ရည်နော်။ရှိတဲ့လောက်ပဲဖခင်ကသတ်မှတ်ထားတာဖြစ်တယ်။ဒီနေ့အလုတ်ဘယ်နှနိုင်လောက်မှဒီလူတယောက်ကတနေ့မှ तू ဘယ်လိုအသက်ရှင်မှခံနိုင်ရည်ရှိမလဲဆိုတာဖခင်ကသိပြီးသား။ဒါတော့ဖခင်က24နှစ်ထားထားတယ်ဆိုတာကငါတို့လူသားရဲ့ခန္ဓာရဲ့တလောက်ပဲရှိလို့ဖြစ်တယ်။ငါတို့ခန္ဓာရဲ့တလောက်ပဲရှိတဲ့အရာကိုအတိတ်ဟာလည်းမဆွဲလာနဲ့အနာကဟာလည်းမဆွဲလာနဲ့
ဒီမှာရှိတဲ့ယုံကြည်သူများကိုအားပေးခြင်းနဲ့ယေရှုနဲ့အတူနေတိုင်းသွားပါဒီနေ့ငါပါလို့မလဲဒီနေ့ဖျားပုံးတော်သင်ရှောင်းငါပါလို့မလဲဒီနေ့ငါအစီအစဉ်ကပါလေဒီနေ့ပါပါလို့မလဲဟုတ်တယ်မလားဒီနေ့အတွက်ပဲအကောင်းဆုံးအသက်ရှင်ပါဒီနေ့ဆိုတဲ့အချိန်ကိုအလကားမကုန်စေနဲ့เนาะအကျိုးရှိအောင်တုံးသွားပါเนาะဒီနေ့အချိန်ကိုအကျိုးရှိအောင်တုံးသွားပါဒီနေ့ရဲ့အချိန်ကိုအနာကရဲ့စိုးရိမ်မှုနဲ့အချိန်မကုန်စေနဲ့အတိတ်ရဲ့เนาะဝုန်နဲ့အချိန်မကုန်စေနဲ့ဒီနေ့ဆိုတဲ့အချိန်ကိုအချိန်မကုန်ခြင်းရဲ့အတိတ်ကဝုန်နဲ့အကုန်ချအနာကကဝုန်နဲ့အကုန်ချဒီနေ့ယေရှုနဲ့သူနေ့တိုင်းပျော်ပျော်သွားဝမ်းမြောက်ခြင်းနဲ့သွားဘာမှမစိုးရိမ်နဲ့เนาะအစီအစဉ်နဲ့အားလုံးတို့သူဖြစ်လာလိမ့်မယ်။ဘာမှမဆိုရင်အစီအစဉ်အားလုံးဖျက်လက်ထားမှရှိတယ်။ program နဲ့အားလုံးဖျက်လက်ထားမှရှိတယ်။ဒီအရာပေါ်မှာမဆိုရင်လည်းနော်။ဖျားခင်ကကျွန်တော်တို့ကိုလေနေ့တိုင်းသူနဲ့တွားဖို့ပဲအလိုရှိတယ်။သူနဲ့မိတ္တရာဖွဲ့မယ်။သူနဲ့စကားပြောမယ်။သူ့ကိုချစ်မယ်။သူနဲ့စကားပြောမယ်မိတ္တရာဆက်ဆံမှုရှိမယ်ဆိုရင်ဒီနေ့ကျွန်တော်အသက်တာထဲမှာအရင်ကောင်းတဲ့နေ့ဖြစ်တယ်လို့နော်။ဒါကြောင့်မို့ဒီမှာရှိတဲ့သူများကိုအားပေးချင်ပါတယ်။နော်။မဆိုရင်လည်းနော်။အတိတ်ကဝန်ကိုချပါအပြစ်ဝန်ခြေနောက်ချင်းဝန်ခါတီချင်းဝန်မုံတီချင်းဝန်အလုံးချပစ်လိုက်เนาะတော့ကျွန်တော်တို့မကြည်နဲ့တဲ့ဝန်နဲ့အလုံးချပစ်လိုက်เนาะပြီးတော့သူကြိုက်တာပြောသူပြောပြီးကိုစိတ်နာတဲ့ဝန်နဲ့အကုန်ချပစ်လိုက်เนาะမနှက်ဖန်မရောက်သေးဘူးသွားမစင်းစားနဲ့เนาะသွားမစင်းစားနဲ့ဖျားလက်ထဲအနန္တာဒီနေ့အကောင်းဆုံးအသက်ရှင်မယ်ဆိုရင်ဒီနေ့အတွက်ကညနေရဆောင်းရောက်သွားတဲ့ခါမှာဟာဒီနေ့ငါဖျားတဲ့အကောင်းဆုံးလုပ်လိုက်ရတယ်ကျေးဇူးတင်လိုက်တာကိုတော့ဒီနေ့အကောင်းဆုံးအသက်ရှင်လိုက်ရတယ်လှုပ်တင်တာကိုလုံလိုက်ရတယ်ဆိုရင်ဒီနေ့အတွက်အချိန်ကတန်ဖိုးရှိတဲ့အချိန်ဖြစ်လာမယ်တင့်အတွက်အကျိုးရှိတဲ့အချိန်တင့်အတွက်ကောင်းချီးမင်္ဂလာဖြစ်စေတဲ့အချိန်ဖြစ်လာမှာဖြစ်တယ်ဒါကြောင့်ဒီမှာရှိတဲ့ယုံကြည်သူများကိုအားပေးခြင်းနဲ့ခရစ်တော်နဲ့ဘဝတဲ့အတ္တတဲ့ပြင်ញင်တဲ့အသက်ရှင်တဲ့အခါမှာနေ့စင်မဲသွားလို့ရတယ်နေ့စင်မဲသွားလို့ရတယ်နော်နရစာမရဘူးတပတ်စာမရဘူးတလစာမရတနစ်စာမရဘူးတရက်စာဖျားနေပဲသွားပါအဲ့ဒါဆိုရင်ဝင်လဲပို့မယ်ပျော်လဲပျော်မယ်ဝမ်းမြောက်ခြင်းလဲရမယ်လွတ်မြောက်ခြင်းလဲရမှာဖြစ်တယ်အာမင်နော်ဒါကြောင့်မို့အတိတ်ကဝင်တွေပြစ်ချပါအနာဂတ်ဝင်တွေပြစ်ချပါဒီနေ့ပဲအသက်ရှင်ပါဒါဆိုရင်ပျော်ရွှင်ဝမ်းမြောက်တဲ့ခရိယံဖြစ်လာမယ်အရောက်တိုင်းဖျားကောင်းကြည့်ပေးပါစေနော်အရောက်တိုင်းအလင်းရကြပါစေယေရှုနာမဖြင့်ကောင်းကြည့်ပေးပါရစေ